အားကစားဝန်ထမ်းရှင်ပြည်သက်များအားလုံးမဲမင်္ဂလာပါရှင်ဝိုင်းစပို့အားကစားအစီအစဉ်ရဲ့သတင်းကဏ္ဍကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်အားကစားသတင်းတွေကိုတော့မေလီကနေပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့မန်ချက်စတာယူနိုက်တက်နဲ့ဆီမီဖိုင်နယ်ပွဲအမိပြန်လည်ကစားနိုင်ပွဲရှိနေတဲ့ကန်ဒီဆိုတဲ့သတင်းပဲဖြစ်ပါတယ်ချယ်လ်စီအသင်းကစားသမားဖြ
ကျွန်တော်တို့ကတော့ဒီအသင်းနဲ့ကစားခဲ့တဲ့အင်ကွင်းပွဲစဉ်ကိုလည်းလွှဲချော်ခဲ့တဲ့ကစားသမားလေးဖြစ်ပါတယ်။ကန်ဒီဟာဒီယာဒီမှာချယ်လ်စီအသင်းအတွက်ပွဲစဉ်စုစုပေါင်း22ပွဲကစားထားခဲ့ပြီးတော့ဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတဲ့ကစားသမားတအူပါ။သူကချယ်လ်စီအသင်းကွင်းလယ်မှာအရေးပါနေတယ်လို့အပြောင်းအရွှေ့သတင်းတွေထွက်ပေါ်နေရလို့လည်းသိရပါတယ်။ဒီကစားသမားကိုနွေရာသီဈေးကွက်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်သမားတအုပ်ဖြစ်ပြီးတော့တကယ်လို့ချယ်ဆီအသင်းကနေထွက်ခွာခဲ့ရင်တော့စံချိန်တင်ကမ်းလှမ်းမှုမျိုးရှိမှဖြစ်နိုင်မယ်လို့လည်းသတင်းတွေကဆိုပါတယ် ကန်ဒီယာချယ်ဆီအသင်းမှာတပတ်ပေါင်း2သိန်း900အထိရနေတဲ့အချက်ကလည်းသူ့ကိုခေါ်မဲ့အသင်းတွေအတွက်အခက်တွေ့စရာဖြစ်နေတာပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့တီယာဂိုကိုဥရောပကလပ်အသင်းကြီးတွေခေါ်ယူဖို့စိတ်ဝင်စားနေတဲ့သတင်းပဲဖြစ်ပါတယ်။ဘိုင်ယန်မြူးနစ်အသင်းကစားသမားဖြစ်သူတီယာဂိုကိုဥရောပကလပ်အသင်းကြီးတွေခေါ်ယူဖို့စိတ်ဝင်စားနေတယ်လို့လည်းသိရတာပါ။ ဒီကစားသမားကိုလီဗာပူးမန်ချက်စတာစီးတီးအသင်းနဲ့ဂျူဗင်တပ်စ်အသင်းတို့ကခေါ်ယူဖို့အတွက်စောင့်ကြည့်နေရလို့လည်းသတင်းတွေကဆိုပါတယ်။အီတလီမီဒီယာတွေကတော့တီယာဂိုကိုခေါ်ယူဖို့အတွက်ဂျူဗင်တပ်စ်အပါအဝင်စီးရီးအေကလပ်အသင်းကြီးအများစုကခေါ်ယူဖို့စိတ်ဝင်စားနေရလို့လည်းဖော်ပြထားပါတယ်။မန်ချက်စတာစီးတီးနီးပြကွားရီယူလာကလည်းဘာစီလိုနာမှာကတည်းကလက်တွဲခဲ့ပူးတဲ့စပိန်လက်ရွေးစဉ်ဖြစ်သူတီယ
पाउ तौज नतने खोबू लौने लुले तीयाबा चुवेनस अदेनी ब्या सारी गाले तीयागो गो खोबू कालाशे साउची मूरे लौने घे लुले दरेने गा सुबारी နောက်ထပ်တင်ဆက်ပေးမှာကတော့အဂူရိုကိုတနှစ်စာချုပ်တဲ့ချုပ်ဆိုလိုက်တဲ့မန်ချက်စတာစီးတီးအသင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။မန်ချက်စတာစီးတီးအသင်းအနေနဲ့သူတို့အသင်းတိုက်စစ်မှုစကြီးကိုအဂူရိုကိုတနှစ်စာချုပ်တဲ့ချုပ်ဆိုလိုက်တယ်လို့လည်းသတင်းတွေကဖော်ပြထားတာပါ။အဂူရိုဟာမန်ချက်စတာစီးတီးအသင်းနဲ့ကနဦးစာချုပ်ကုန်ဆုံးမဲ့2024ခုနှစ်မှာအာဂျင်တီးနာကလပ်အင်ဒီပန်ဒီယန
ဖြစ်တယ်လို့လည်းသိရပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့ဘရာဇီးပြည်ရင်းလီကိုပြောင်းရွှေ့သွားခဲ့တဲ့ကာလူးဆိုတဲ့သတင်းပဲဖြစ်ပါတယ်။ချယ်ဆီအသင်းကစားသမားဖြစ်သူဆော်လမွန်ကာလူးဟာဘရာဇီးပြည်ရင်းလီကိုပြောင်းရွှေ့သွားခဲ့တယ်လို့လည်းသိရတာပါ။အသက်34နှစ်အရွယ်ရှိတဲ့တောင်ပံကစားသမားကာလူးဟာဟာတာဘာလင်အသင်းနဲ့စာချုပ်ကုံဆုံးကလမ်းခွဲခဲ့ပြီးတော့ဘရာဇီးကလပ်ဘိုဒါဖိုကိုအသင်းနဲ့စာချုပ်ထုတ်ဆိုခဲ့တာပဲဖြစ်ပါတယ်။ဘိုဒါဖိုကိုအသင်းအနေနဲ့ကာလူးကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူခဲ့တာဖြစ်ပြီးတော့အသင်းအတွက်ကိုဇန်နဝါရီလကခေါ်ယူခဲ့တဲ့ဂျပန်ကွင်းလယ်လူဟွန်ဒါနောက်ပိုင်းအဓိကကစားသမားခေါ်ယူမှုတစ်ခုဖြစ်လာခဲ့ပါတယ်။ Ivory Coast တိုက်စစ်ကစားသမားဖြစ်သူကာလူးဟာဟာတာဘာလင်အသင်းမှာ600တိကျကစားခဲ့ပြီးတော့အသင်းအတွက်ပွဲပေါင်း183ပွဲကစားက53ဂိုးသွင်းယူပြီးတော့16ကြိမ်ဖန်တီးထားခဲ့တာပါ။သူဟာ Chelsea အသင်းမှာဆိုရင်လည်း2006ခုနှစ်ကနေ2012ခုနှစ်အထိပွဲပေါင်း254ပွဲကစားကဂိုးပေါင်း60သွင်းယူပြီးတော့44ကြိမ်ဖန်တီးထားခဲ့ပါတယ်။ကာလူးဟာ Chelsea အသင်းနဲ့အတူ Premier League ဖလား2ကြိမ်၊ Champion League ဖလား2ကြိမ်နဲ့ FA ဖလား4ကြိမ်အပြင်ဒီဖလား2ကြိမ်ရခဲ့တာပါ။ဘိုဒါဖိုကိုအသင်းအနေနဲ့ကတော့ကာလူးကိုချုပ်ဆိုလိုက်တဲ့စာချုပ်ကာလကိုဖော်ပြထားခြင်းမရှိဘူးလို့လည်းသိရပါတယ်။
Nasong tin sat pi ma ga raw Leverkusen ga za da ma phit tu Kain Havertz ko Chelsea atin kho yu raw mae tadin mae phit par de. Chelsea atin a nei ne Leverkusen atin ga za da ma phit tu Kain Havertz ko pyaung shwe che paung tan 90 ne kho yu raw mae lo le tadin ni thwat paw ni ya ba. Ajax ga za da ma Hakanzie yet ne Leipzig Tyson mu Timo Werner ro ko kho yu tha de Chelsea atin a nei ne Havertz ko kho yu bo ဒီဘန်းစားနေရပဲဖြစ်ပါတယ်ချယ်ဆီအသင်းအနေနဲ့ဟာဘတ်ကိုကစားသမားရဲ့စာချုပ်တန်ကြီးအတိုင်းပေးပြီးခေါ်ယူမယ်လို့လည်းသတင်းတွေကဆိုတာပါဂျာမနီကစားသမားဖြစ်သူဟာဘတ်ကိုဥရောပကလပ်အသင်းအများစုကလည်းခေါ်ယူဖို့အတွက်စောင့်ကြည့်နေတယ်လို့လည်းသိရတာပါလီဗာကူဇင်အသင်းအနေနဲ့လည်းလာမယ့်ရာသီချန်ပီယံလိဝင်ခွင့်မရခဲ့တဲ့အတွက်ဒီကစားသမားကိုလက်လွတ်ရဖို့များနေပါတယ်ဟာဗာလီဗာကူဇင်အသင်းအတွက်ကို118ပွဲကစားက36ဂိုးအထိသွင်းယူထားခဲ့တဲ့ကစားသမားတစ်ဦးဖြစ်တယ်လို့လည်းသိရပါတယ်ရှင်